မင်္ဂလာပါခင်ဗျာ NNK Today မှာရွှေစည်းနှုန်းများကိုတင်ဆက်ပေးသွားပါမယ်။မြန်မာရွှေစည်းတွေဘက်မှာဆိုရင်16ပဲရေကို138,430ကျပ်15ပဲရေကို98,939ကျပ်14ပဲတစ်ပြားရေကို94,139,106ကျပ်14ပဲရေကို89,9,8,690ကျပ်13ပဲရေကို89,9,190ကျပ်ကမ္ဘာရွှေစည်းတွေမှာဆိုရင်14ကာရက်ကို9,041ဒေါ်လာ17ကာရက်ကို4,611ဒေါ်လာ17ကာရက်ကို4,411ဒေါ်လာ18ကာရက်ကို3,980ဒေါ်လာရွှေစည်းငွေစည်းဒေါ်လာစည်းတွေကိုမြင့်ပြီးနိုင်ဖို့ကျွန်တော်တို့ရဲ့ channel ကို follow ခဲ့ပါဦးမနေ့ပြန်ရွေစည်းတက်မလားကျမလားကိုမန်းမှာခံမှန်းပေးခဲ့ကြပါဦးချီးရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာနောက်ဆုံးရတဲ့တွေအတွက်ကျွန်တော်တို့ရဲ့ Telegram channel နဲ့ website ကိုဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာအားလုံးပဲတာယာချမ်းမြေတဲ့နေရက်တွေကိုပိုင်ဆိုင်ကြပါစေ